ပါကျွန်တော်အမေကလီဝါကျွန်တော်ဒီနေ့လူမစောတော့လေနိုင်နိုင်ဆော့ပြပါအောင်မယ်ကျွန်တော်ကတော့ L29 မှာအရင်တော့ကကျွန်တော်ဒီအများကြီးဆော့ပေးခဲ့တယ်ဟိုရောက်မှကြည့်ပါshare ကြီးပဲဒိုင်းမွန်ဆိုတိတ်မကြံတော့အရင်ကကျွန်တော်2000နဲ့ဘယ်လောက်လဲ2020လောက်စုထားအခု290ပဲကျွန်တော်လည်းဘယ်သူတုံးလဲမသိဘူးဗျာကျွန်တော်အကောက်ကျွန်တော်ငွေချင်းကိုလည်းပေးရဗျာအကြည့်ကျွန်တော် sandbox class နဲ့ဒါဟိုရှုပ်ယောဘယ်တော့ငါးကောက်တုံးခါတာကွာဒီကောင်လေးမေ့ရနေတာဒါရှိရဗျာအဲ့ဒါChristmas တော့ကထုတ်သွားရဟာဗျာဒိုင်းမွန်နှမျောရဗျာကျွန်တော်တကယ်ချင်းအကောက်ပေးမိတာနှမျောရဗျာဒိုင်းမွန်အများကြီးပဲအရင်680လားမသိဘူးမဟုတ်ဘူး860လားမသိဘူးဟာကျွန်တော်လည်းမသိတော့ဗျာကျွန်တော်ချာရပိဆောက်ပါရှိတယ်ကျွန်တော်အဆောက်ရပါကျွန်တော်တခြားလူတွေကိုနုတွေကိုလည်းပဲတင်ပေးပါမလားနုတွေပါဆိုမှပါအဲ့ဒီဆိုမယ်update တိုင်းမှာကျွန်တော် join တယ်ဒါပေမဲ့ကျွန်တော် diamond မရှိရလဲပါတယ်ဗျာကျွန်တော် diamond 200ပဲကျွန်တော်ဝမ်းနေတယ်ဗျာစိတ်ထဲမှာတမျိုးကြီးခံစားနေရတယ်ဗျာအဲ့လိုမျိုးပုံစံဗျာတခြားထားခေါက်ပါလေ alien class နဲ့ sandbox class ပါမဆောရကြတော့ကိုကောက်အခြေအနေဘယ်လောက်ကြီးဖြစ်အောင်မှကိုကမသိတော့ဘူးဗျာအဲ့လောက်ဒီကိုရဲ့အကောက်ဆိုးရတာဗျာဒါပေမဲ့တကယ်ခံတော့တယောက်ပဲရှိမှာပါကျွန်တော်ငယ်ချင်းတယောက်ပဲရှိရဲ့အခင်းဆုံးဗျာကျွန်တော်အိမ်နီးလေးပဲဗျာသူကကျွန်တော်အကောက်ပဲတုံးတယ်ဗျာsandbox class မရှိဘူးဗျာသူကsandbox class မရှိဘူးဗျာကျွန်တော်ဒါဆော့ပြတာလေမဆော့ရကြလို့ပါဘာမှမရှိပါဘူးကျွန်တော်ဆိုနေခံဖရကောင်းမယ်မြတ်ကောင်းမပတ်ဆိုင်ကြလားအတိုင်းပဲဒါနဲ့ update ဘာမှဖြစ်တော့ဂရုငါလာမဆိုကျွန်တော်ရှယ်ကျဲတာဗျာကိုကပျောက်သွားလားမသိဘူးအဲ့ဒါတိတ်မတွေ့တော့ဂရုငါလာမတွေ့တော့ပျောက်သွားလားမသိဘူးဗျာ game ဖြတ်လိုက်တာလားတော့မသိကျွန်တော်တငယ်ချင်းတွေကပြောတယ်ဆမ်မီကတီသွားပျောက်သွားပြီတဲ့ကား accident နဲ့တဲ့တီဆုံးသွားပြီတဲ့အဲ့လိုပြောတာပဲကျွန်တော်ကမယုံပါဘူးရှောက်ပြောနေရပါသူကရှောက်ပြောနေလားမသိဘူးကျွန်တော်လည်းမသိဘူးဗျာညရောက်ရမယ်ညရောက်ပါပြီဟို
ဟိုတယောက်ကလေးကယ်သွားပါတယ်ဒီတော့ခုံမယ်ပြီးရင်အထည့်မယ်သူ့အပြင်ဘက်မထားနဲ့လေအင်းဒီမှာမြင်ရမယ်Oh my god ကျွန်တော်ရင်ထဲမှာတမျိုးမျိုးခံစားရတယ်ဗျာကျွန်တော်ရဲ့ diamond တွေ3ပြစ်တယ်ပြီးရင်ကျွန်တော်တငယ်ချင်းအကောင့်ထဲဝင်ပြပါမယ်သူမလိုဘက်ရှိအဲ့လိုဘက်ကို3ပြစ်မှာဗျာကျွန်တော်ရင်ထဲမှာတမျိုးမျိုးဖြစ်နေဗျာကျွန်တော်ငယ်ချင်းကျွန်တော်ရဲ့ diamond တွေ3ပြစ်မှာကျွန်တော်မထင်ဘူးဗျာကျွန်တော်ပြေးနေရည်ကျွန်တော်တေးသွားပါပြီတို့ဟာကျွန်တော်တကယ်ချင်းကိုပြောလိုက်အောင်မယ်ဘာနောက်ဗီဒီယိုကပြန်တွေ့မယ်နော်တော်နားရရဗျာကျွန်တော်စိတ်ထဲမှာတမျိုးမျိုးကြီးခံစားနေရတယ်ဘာလို့ပဲရင်ဖွင့်မယ်ဗျာကျွန်မခင်ရတဲ့ငွေချင်းဆို1ယောက်ပဲရှိတယ်ဒါပေမဲ့အခုတော့မခင်ရတော့ဘူးဗျာ तू ကကျွန်တော်နဲ့မပေါင်းရှင်ဘူးဗျာတခြားလူနဲ့တော့ပေါင်းလားအဲ့တော့ဘာ